အားလုံးပဲမင်္ဂလာပါရှင်မကျနားတင်ကြနေရဲ့ဇလနဲ့စနေရနဲ့ရေဒီယိုစီစဉ်သက်ဆက်ပြီးတော့မှာဖြစ်ပါတယ်မိုးဆက်သက်ရွာသွန်းတာကြောင့်နှောင်မမျိုးမှာကာမပြူကြတာတွေဖြစ်ပေါ်နေပြီးစာတင်ကြောင်းအချို့ပိတ်ထားရပါတယ်ချူပွေမျိုးမှာခြေခံဆေးဝါးတွေပုံမှန်ထက်သုံးဆခံစင်းတို့မြင့်တက်နေတဲ့အတွက်ဒေတာခံတွေအပြင်ဆစ်ဆောင်တွေလည်းခက်ခဲတွေနဲ့ကြုံနေရပါတယ်။ဝရစုပ်တိုက်နေတဲ့အနေမြင့်အချို့ကိုကန့်တတ်နေမြင့်အဖြစ်သတ်မှတ်ပြီးတရားမဝင်ငါဖဏာတောင်ရခင်လေယာမင်းလောက်ကင်နာတွေနဲ့အလောက်ကင်မရှိအကြောင်းမေးလာရောက်နေထိုင်သူတွေကိုဇူလ25ရက်နေ့နောက်ဆုံးထုတ်ခေါ်သွားဖို့ကန်အီအမတ်14တရင်ဟူကောင်းခရင်ကနေထုတ်ပြန်လိုက်ပါတယ်။စာရင်းနောက်ဆုံးရကချင်မင်းရဲ့သတင်းတွေကိုတင်ဆက်ပေးတော့မှာပါ။ကျမတို့စီစဉ်တင်ဆက်သူမင်းနေဖြစ်ပါတယ်။မြန်မာသတင်းချန်နယ်ရဲ့ချိန်မိုးပါနာနဲ့တင်ဆက်ထားတဲ့တိုင်းရင်းသားရေဒီယိုအစီအစဉ်ကိုမြန်မာစံတော်ချိန်ညနေ6:00နာရီကနေ 6:00 နာရီခွဲချိန်လိုင်းတူ 16m 19.3 MHz ကနေနေစဉ်ဖန်ယူနာဆက်နိုင်ပါပြီ။မိုးဆက်တက်ရွာသွန်းတာကြောင့်နောင်မျိုးမှာကံမပြိုကြတာတွေဖြစ်ပေါ်နေပြီးစာတင်ကြောင်းချုပ်ပေးထားရပါတယ်။ချူရီစာကပြောထားတာပါ။ပူတောက်ခရိုင်နောင်မြို့မှာမိုးဆက်သက်ရွာသွန်းနေတဲ့အတွက်ကဘာတွေပြိုးနေပြီးစာတင်ကြောင်းအချို့ပိတ်ချရတယ်လို့နောင်မြို့ဒေသခံရဲ့ပြောပြချက်အရသိရပါတယ်။သုံးရက်ဆက်သက်မိုးရွာသွန်းတာကြောင့်ကဘာပြိုရာတွေလည်းဆက်သက်ဖြစ်ပေါ်နေပြီးကစံချောင်းအနီးကအမတ်တင်မူလာတန်းချောင်းသားအထိကဘာပြိုလာတဲ့အတွက်အကြောင်းပိတ်ချလိုက်ရတယ်လို့နောင်မြို့ဒေသခံပြည်သူသူရဲ့ပြောပြချက်အရသိရပါတယ်။ဒါအပြင်မိုးများတဲ့အတွက်ရက်ကွက်ငါးဘက်မှာရှိတဲ့အမတ်နစ်ချောင်းဘက်မှာပါမိုးရွာတွေဖြစ်ပေါ်နေပြီးအခက်အခဲဖြစ်နေကြတယ်လို့လည်းသိရပါတယ်။ဒရှိနောင်မမျိုးပေါ်တခြားအပြင်ပူတာဝနောင်မလန်းတခြားမှာလည်းကဘာပြော်ရဖြစ်ပေါ်နေတယ်လို့သိရပါတယ်။နောင်မမျိုးတခြားကဘာပြူမှုဖြစ်ပေါ်နေတဲ့အတွက်အထူးခက်ပြည့်စီရှိမရှိကိုမင်းမြတ်မဲ့မူရတော်မှုအရှင်မြင့်နေတဲ့အတွက်ဖုန်းနဲ့အခက်အခဲကြောင့်မသိရှိရသေးပါဘူး။ကဘာပြူမှုနောက်ဆက်တွဲအခြေအနေကိုသိရဖို့နောင်မဒေတာခံတွေကိုဆက်သွင်းနေဆွေးလည်းဖြစ်ပါတယ်။ပြခဲ့တဲ့2022ခုနှစ်ဇွန်လအတွင်းကလည်းနောင်မမျိုးမှာမိုးအဆက်မပြတ်ရွာတွန်းမှုကြောင့်ကစံချောင်းရေကြီးမှုရှိခဲ့ပြီးစက်တင်ဘာလ3ရက်နေ့ကလည်းမိုးတန့်စွာရတွန်းမှုကြောင့်ရက်ခွေနေရအချို့တွေမှာရေဝင်ရောက်မှုရှိခဲ့ပြီးဒေသခံတွေရဲ့လေကာတရားချက်မနဲ့ရေမြှုပ်မှုရှိခဲ့လို့သိရပါဗျ။ဒါအပြင်အဲ့ဒီအချိန်တုန်းကနောင်မမျိုးရဲ့မြို့ပေါ်ရက်ခွေအချို့နဲ့ရက်ခွေနေအောက်ဘက်ပိုင်းနေရာတွေမှာရေဝင်ရောက်မှုရှိခဲ့ပြီးရေကြီးချိန်ကနောင်မအချက်ဘက်ကကျူးတတာအချို့လည်းရေစီးချောင်းချောင်းပျက်စီးသွားခဲ့ပါဗျ။ဒီလိုသူအနေနဲ့မိမိဒေတာမှာဖြစ်ပေါ်နေတဲ့တရင်ချောင်းရတွေကိုပေးဖို့ချင်နေဆိုရင်တော့မြချနာတရင်ချန်နေရဲ့ Messenger ကနေဖြစ်စေဖုန်းနံပါတ် 0969963313 ကိုဖြစ်စေဆက်သွယ်ပေးဖို့နိုင်ပါတယ်။ချီပွေမျိုးမှာအခြေခံဆေးဝါးတွေပုံမှန်ထက်သုံးဆခံစင်းတို့မြင့်တက်နေတဲ့အတွက်ဒေတာခန့်တွေအပြင်ဆစ်ဆောင်တွေလည်းခက်ခဲတွေနဲ့ကြုံနေရပါတယ်။နောက်ပြမျက်နေရပေးဖို့ထားတာပါရှင်။ဝဲလံခေါင်ပြတဲ့ဒေတာဖြစ်တဲ့ကချင်ပြည်နယ်ကျဖွေမြို့မှာအခြေခံဆေးဝါးတွေပုံမှန်ထက်3ဆလောက်ဈေးမြင့်တက်သွားတဲ့အတွက်ဒေတာခံတွေအပြင်စစ်ဆောင်တွေလည်းအခက်အခဲတွေနဲ့ကြုံနေရပါတယ်။အခုရက်ပိုင်းမှာနာစီချောင်းဆိုးသူတွေနဲ့ဝမ်းလျှောတဲ့သူတွေများနေပြီးဆေးဝေးစားဖို့မတတ်နိုင်တဲ့အခြေအနေကိုရောက်နေကြတယ်လို့ကျဖွေမြို့ဒေတာခံမျိုးတိမီသူကမြင်ချင်တဲ့တင်ကြတယ်ကိုပြောပါတယ်။ဆေးရုံမှာဆိုပါတာတောင်မရှိဘူးယူးယူးပါတာနဲ့ဈေးဝေးတောင်မရှိဘူးအားကြောင့်သူရုံတန်ရုံဆေးရုံဘယ်သူမှမသွားကြဘူးဆေးရုံသွားရင်တော့အပြင်ဆေးခိုင်းပေးပြန်ဝေခိုင်းနေဆိုဘာမှမထူးဘူးလေအဲ့တော့အပြင်ဆေးခိုင်းရပေးကိုကဘူကလို့မရှုပ်ဘူးနဲ့အပြင်ဆေးခိုင်းရဝေစားဒီကိုကဆေးရုံတော့တက်ရင်လေအပြင်ဆေးခိုင်းပေးပြန်ဝေခိုင်းပြီးမှပေးကိုကဆေးပြန်ထူးရတယ်ဆိုဘာမှမထူးဘူးဆေးရုံတက်ရချင်းတော့ကိုက်ခိုင်းရပေးအဖက်တင်နေအပြင်ဆေးခိုင်းမှာပြတဲ့အချိန်ရက်ပိုင်းလောက်နဲ့တက်တာနိုင်ပေမဲ့ဆေးရုံသွားရင်တော့ရက်တန်ကြမ်းမတက်တာရာကြောင့်ငွေကြေးခက်ခဲတဲ့သူတွေရဲဝဲကလာတဲ့သူတွေလောက်ပဲမဖြစ်မနေသွားတတ်ကြတယ်လို့လဲဆိုပါရက်ညိုမီစာကရစ်အများအခေါ်ကောင်းလေးလုံးနဲ့ဘလူးဇာဆေးတွေဟာအရင်ကတကတ်ကို900ကျပ်လောက်သာကျတင်ပေမဲ့လက်ရှိအချိန်မှာတော့ကျပ်1000ဝန်းကျင်လောက်ပေးဝေနေရပြီးကလေးချောင်းဆိုးပျောက်ဆေးရည်တွေဟာလည်းအရင်ကကျပ်1000ဝန်းကျင်ကနေအခု3500ကျပ်အထိဆေးမြင့်တက်သွားတာကြောင့်နေမကောင်းဖြစ်မှာကိုစိုးရင်နေကြတယ်လို့ဒေသခံတွေကပြောပါရယ်ဝင်းပိတ်ဆေးမက်ထရိုအဖျားကျဆေးတွေဖြစ်တဲ့ဘိုင်ယိုဂျက်စစ်နဲ့ပါရာစီတမောစားတဲ့ဆေးတွေကလည်းတစ်လုံး900ကျပ်စီဗစ်တစ်လုံး100ကျပ်အမောက်ဆလင်ကတကတ် 2000 ကျပ်တောက်ကွေးဆေးတကတ် 4000 ကျပ်နဲ့ဝယ်ယူတောက်သုံးနေရတယ်လို့ဒေသခံတွေရဲ့ပြောကြားချက်အရသိရပါရယ်ကလေးတွေတမကမိခင်တွေနဲ့လူကြီးပိုင်းတွေလည်းမကြခဏဆိုသလိုခန္ဓာကိုယ်ကိုက်ခဲနာကျင်တာတုတ်ကွေးနာစီချောင်းဆိုးစတဲ့လက္ခဏာတွေနဲ့တော်တော်များများအနေမကောင်းဖြစ်နေကြတယ်လို့ဒေသခံတွေကဆိုပါတယ်ကချင်ပြည်နယ်အတွင်းကဝဲလံကောင်ပြတဲ့တနိုင်ခေါင်လောင်ဖူးချက်ဖွေဆော့လော့စတဲ့မြို့နယ်တွေအပြင်ပေါင်ဝါဖီမော်စတဲ့ဒေသတွေမှာမိုးရင်းကာလအတွက်ဆေးဝါးတွေလုံလောက်စွာရရှိနိုင်ဖို့ကချင်ပြည်နယ်ဆိုရကနေထပ်ပန့်ထားတယ်လို့စစ်ကောင်စီခံပြည်နယ်ဝန်ကြီးချုပ်ဦးခေတ္တနံကမြင့်ချနာတဲ့တင်ကြတယ်ကိုပြောပါတယ်တချို့နေရာတော့ဆရာဝန်မထားနိုင်ဘူးဒါပေမဲ့ဆရာမတွေတော့အကုန်ထားထားတယ်ဆေးကတော့မပြတ်ဘူးဟိုဆေးနည်းနည်းပါးပါးနေတာတော့ရှိတယ်ဆေးပြတ်တာတော့မရှိဘူးဆိုတော့အခုလည်းပဲမိုးတွင်းအတက်တော့အားလုံးတော့ပြင်ဆင်ထားတယ်ဒါအပြင်စီချောင်းစကားမှာဖွင့်နေထားတဲ့ဆေးခါမှာလည်းတပတ်မှနှစ်ရက်လောက်တာဖွင့်တာကြောင့်အဆင်ပြေတာတွေရှိနေပြီးအခြေခံဆေးဝါးတွေကလည်းစုံနေအောင်မရှိတဲ့အတွက်ငွေကြေးခက်ခဲတဲ့မိသားစုတွေအခက်အခဲတွေနဲ့ကြုံနေရတယ်လို့စီချောင်းစကားမှာခေါ်လုံနေတဲ့သူတွေကလည်းပြောပါတယ်
ဟူကောင်းကင်ကချင်လာရေးတမတော်ကအေအမတ်ဆက်လေးတယင်းနေမည်ဝရဆုပ်တိုက်နေထေကအနေမည်အချို့ကိုကန်တက်နေမည်အဖြစ်သတ်မှတ်ပြီးတရားမဝင်ငါဖန်နာရေးတောင်ရခင်းလေယာမြေလောက်ကင်နာနဲ့အလောက်ကင်မရှိအကြောင်းမေးလာရောက်နေထိုင်သူတွေကိုဇူလ25ရက်နေ့နောက်ဆုံးထုတ်ခေါ်သွားဖို့ကင်အေအမတ်ဆက်လေးတယင်းဟူကောင်းကင်ကနေထုတ်ပြန်လိုက်ပါတယ်။စံပြအောင်ရာဘန်ကောက်ခြေရွာနဲ့ယူစနာဆက်ရုံဟောင်းရဲ့အနောက်ဘက်ခြမ်းနေမည်စတူးစုခြေရွာနဲ့ဂိုင်တော်ကောင်းလောချောင်းရဲ့အနောက်ဘက်ခြမ်းနေမြေတွေကိုကန်တက်နေမြေအဖြစ်သတ်မှတ်ထားပြီးကန်တက်နေမြေအတွင်းတရားမဝင်ငါဖန်းတာတောင်ရဆိုင်ခင်းလေယာမြေလောက်ကင်တာအများပိုင်မြေတွေကိုစည်ရန်တရားကြီးတွေနဲ့ရွှေသူပေါ်တာတနိုင်တပိုင်ရွှေသူပေါ်တာအလို့အကင်မရှိအကြောင်းမေးလာရောက်နေထိုင်တာလုံးဝမပြုတ်လို့ဖို့ထုတ်ပြန်ချက်မှအတိပေးရေးသားထားပါတယ်။ဒါအပြင်ကန်တက်နေမြေအတွင်းရှိနေသူတွေကိုဇူလ25ရက်နေ့နောက်ဆုံးသောထောက်ခေါ်တော်ဖို့ကိုလည်းမြတ်တရားခံချပြီးအတိပေးထုတ်ပြန်ချတဲ့နေရာစားပြီးကန်တက်နေမြေအတွင်းရောက်ရှိနေသူတွေဘေလူပုဂ္ဂိုလ်တူတယောက်ကိုမဆိုတယောက်စွာအေးအေးယူသုံးပြန်ရှင်းလင်းသွားမယ်လို့လည်းအတိပေးထားပါဗျ။အထက်ပါကန်တက်နေမြေတွေမှာဝူမြင့်စင်တန်ဦးဆောင်တဲ့ရှိသူစုပြည်သူစစ်အဖွဲ့တွေကနေပြည်သူတွေတော်လာလောက်ကိုင်းနေတဲ့နေရာအများစုမှာစီကမ်းမဲအမိုင်းထောင်းတာဒရုန်းနဲ့အချင်းချင်းပုံချေတိုက်ခိုက်တာလက်နက်ကြီးရန်တမ်းပစ်ခတ်ကြတဲ့ကြောင့်အပြင်းမဲ့ပြည်သူလူထုတွေရဲ့အသက်အိုအိမ်စီးဆင်းတွေပျက်စီးဆုံးရှုံးမှုကိုဆိုရင်းတဲ့အတွက်ကန်တက်ရတာဖြစ်တဲ့လို့ထုတ်ပြန်ချက်မှရေးသားဖော်ပြထားတာပါ။တီဗီယောဂဟာကြောက်စရာကောင်းပါသလားတီဗီယောဂပြောရင်နှာခေါင်းရှုံ့ကြသလိုဝေးဝေးကရှောင်ကြပါတယ်။ဘာကြောင့်လဲဆိုရင်တီဗီယောဂဟာကူးဆက်တယ်လို့ဖြစ်ပါတယ်။တီဗီယောဂဟာဒီလောက်တောင်ကြောက်ဖို့ကောင်းတာလဲဆိုရင်တီဗီယောဂဟာအဲဘရုံးလို့ခေါ်တဲ့လူထဲကနေတဆင့်လူတစ်ယောက်စီကနေနောက်တစ်ယောက်ကိုကူးဆက်နိုင်ပါတယ်။တီဗီယောဂရှိတဲ့လူတစ်ယောက်ကချောင်ဆိုခြင်းတချင်းဆိုခြင်းစကားပြောခြင်းကြောင့်သူရဲ့အဆုတ်လေးပြုံမှာရှိတဲ့ပုံမွားတွေကလေထဲကိုရောက်စီပြီးအနီးနားမှာရှိတဲ့လူတွေရှူမိရင်အဲ့ပုံမွားတွေကကိုယ့်စီကိုရောက်ပြီးကူးဆက်နိုင်ပါလေ။တီဗီပိုးကိုရှူမိရင်ပိုးကအဆုတ်ထဲကိုရောက်ပြီးပိုးတွေကစပွားလာပြီးတော့တွေးထဲကနေတဆင်တကုံလုံးကိုပြန့်နှံ့စေပါလေ။အဆုတ်မှာရှိတဲ့တီဗီပိုးကချောင်းဆိုးရကနေတဆင်သူ့များကိုကူးဆက်နိုင်လာကြောင်းသတိထားရပါမယ်။တီဗီယောဂါကိုလက်တန့်တီဗီအောင်းနေတဲ့တီဗီနဲ့ကူးဆက်နိုင်တဲ့တီဗီအက်တစ်တီဗီဆိုပြီးနှစ်မျိုးခွဲခြားထားပါတယ်။အောင်းနေတဲ့တီဗီအမျိုးအစားကကိုမတီဗီရှိနေပြီမှခုခံအားကတီဗီကိုဝတ်နေအောင်ကိုက်ထုတ်လိုက်နိုင်ပြီးဘာလက္ခဏာမှမပြသလိုသူများကိုလည်းမကူးဆက်နိုင်ပါဘူး။ဒါပေမဲ့အကြောင်းအမျိုးမျိုးကြောင့်ခုခံအားကျသွားခဲ့ရင်တီဗီရောဂါပြန်ကြွလာနိုင်ပြီးအဲ့ဒီချိန်မှာသူများကိုကူးဆက်နိုင်ပါတယ်။ကူးဆက်နိုင်တဲ့ TV အမျိုးအစားကတော့လက္ခဏာပြတတ်တယ်လို့သူများကိုလည်းကူးဆက်နိုင်ပါတယ်။ပုံဝင်ပြီးရက်တစ်ပတ်အနည်းငယ်အတွင်းလက္ခဏာပြလာတတ်တယ်လို့တော်တော်ကြာမှလည်းပြတတ်ပါတယ်။ဘလို့ခွဲခြားမလဲဆိုရင်တုံးပတ်အထက်အကြောင်းရင်းမတိပဲချောင်းဆိုးနေခြင်း၊တုံးပတ်အထက်အကြောင်းရင်းမတိပဲဖျားနေခြင်း၊ကိုယ်ခန္ဓာရုပ်တရက်ပိန်ကျသွားခြင်း၊အစာအသောက်ပြတ်ခြင်း၊နှုံးချိခြင်း၊ချောင်းဆိုးရင်တွေးပါခြင်းစတာတွေဖြစ်တတ်ပါတယ်။ဒါဆိုရင်ဒီယောဂတွေကဘလို့လူတွေကိုအဖြစ်များတယ်လဲဆိုရင်လူတိုင်းနဲ့ဖြစ်နိုင်တယ်လို့ကိုခါကောင်းနေရင်တော့ယောဂပို့ကိုတိုက်ထုတ်နိုင်ပါတယ်ကိုခါမကောင်းတဲ့တူတွေဆိုရင်တော့တတိထားရမှာဖြစ်ပါတယ် HIV AIDS ရဲ့ယောဂရှိသူများစီးချိုယောဂရှိသူများကြောက်ကတ်မကောင်းသူများကင်ဆာယောဂရှိသူများကင်ဆာဆေးတွင်းကုသမှုခံယူနေသူများကိုယ်အင်္ဂါအစားထိုးထားသူများခုခံအားထိန်းစေးတောက်နေသူများအာဟာရချို့တဲ့သူများကလေးငယ်များတက်ကြီးရွယ်ဦးများစတဲ့တူတွေမှာကူးဆက်နိုင်ပါတယ်။ဒါဆိုရင် TV ဆေးကိုဘလို့ကူတာလို့ရတယ်လဲဆိုရင် DOTS နီလန်းတွေနဲ့အနည်းဆုံးဆေးကို6လအထိတောက်ပေးရပါမယ်။6လအတွင်းဆေးကိုဆေးပတ်လည်အောင်မမှန်ကန်ကန်နဲ့တောက်နိုင်ရင်တော့ပျောက်ကျနိုင်ပါတယ်။အရေးကြီးတာကဆေးကိုတေးချာတောက်ပေးခြင်းဆေးတန်ခံရမှာဆိုလို့မိမိတဘောနဲ့ရက်တန့်ခြင်းမျိုးတွေလုံးဝမလုပ်ပါစေနဲ့လို့မှချင်ပါတယ်ဆေးတန်ခံရရင်တောင်ဆရာဝန်နဲ့တိုင်ဝင်ဆွေးနွေးပြီးကုတမှုခံယူလို့ရပါတယ်ဆေးကိုတီချာမတောက်ရင်ဆေးကယင်ပါလာပြီးအရှင်းမပြောက်ပဲဆေးတွေကိုအကြာကြီးတောက်ရတာကနောက်ဆက်တွဲပြဿနာတွေကြုံလာနိုင်ပါတယ်ဒါကြောင့် TV ဖြစ်နေပါကအိမ်မှာပဲနေပါအလုပ်ကြီးကြောင်းနေမတွားပါနဲ့အခန်းခွဲအိပ်ပြီးပါလေဝင်လေထွက်ကောင်းသောအခန်းတွင်နေပါချောင်းဆိုးနာခြေတိုင်းတစ်ခုခုနဲ့အုပ်ဆိုးပြီးပါအုပ်ဆိုးထားတဲ့အရာများကိုတေချာထုတ်ပုတ်ပြီးဆွန့်ပစ်ပါသူများနဲ့ထိတွေ့ခြင်းစကားပြောခြင်းပြုလုပ်ပါကမတ်နှာခေါင်းစီးတက်စင်ပါဆေးကိုကလပြည့်တဲ့အထိဆေးပတ်လည်အောင်တောက်ပေးပါနောက်ပြီး TV ဆေးတောက်ရခြင်းကြောင့်ဘေးထွက်ဆိုးကျိုးတွေလည်းခံစားရနိုင်ပါတယ်ဆေးရဲ့ရောင်ပြောင်းခြင်းခေါင်းမူခြင်းပြုတ်အံ့ခြင်းကိုလက်ထုံကျင်ခြင်းနားဥနေခြင်း
အင်ပြင်အနီးစပ်များထွက်ခြင်းရင်ပတ်အောင်ခြင်းပိုက်ဖောင်းလာခြင်းမျက်လုံးရှားလက်ဖွာခြေဖွာအယောင်များအဝါဖတ်တို့ပြောင်းခြင်းစတဲ့လက္ခဏာတွေကိုခံစားရနိုင်ပါတယ်ဒီလက္ခဏာတွေထဲကတစ်ခုခုကိုခံစားရပြီဆိုရင်တက်ကြွတဲ့ဆရာဝန်များထံကူတက်ခံဖို့တိုက်တွန်းချင်ပါတယ်ကျွန်တော်တရင်ချန်နေရေရေဒီယိုအစီအစဉ်ကိုအပတ်စဉ်သတင်းလာနေရနေတောက်ကြနေအထိည၈နာရီအချိန်တိုင်းမှာတင်ဆက်ပေးတော့မှာဖြစ်တဲ့အတွက်စောင့်မျှော်နာဆင်နိုင်ပါပြီ။ကချင်ပြည်နယ်အတွင်းကနောက်ဆုံးရသတင်းတွေနဲ့အတူအခြားစိတ်ဝင်စားစရာကောင်းတဲ့သတင်းတွေကိုလည်းကျွန်တော်တရင်ချန်နေအဖ် Facebook စာမျက်နှာ YouTube နဲ့ Website တို့ကနေသတင်းလေးစောင့်မျှော်ကြည့်ရှုနာဆင်နိုင်ပါပြီ။